ရန်ကုန်တိုင်းအတွင်းကမြို့နယ်၅ခုမှာဩဂတ်စ်29ရက်နေ့ညပိုင်းနဲ့30ရက်နေ့မနက်ပိုင်းတို့မှာပေါက်ကွဲမှုတွေဇက်တိုက်ဖြစ်ပွားခဲ့ပါတယ်။တကုံကမာရော့အင်းစိန်တောင်းကလာပါနဲ့မြောက်တကုံမြို့နယ်တွေကအချက်ချာကျတဲ့နေရာ၅နေရာထပ်မံပေါက်ကွဲမှုတွေဖြစ်ခဲ့တာပါ။ဩဂတ်စ်29ရက်နေ့ည9နာရီဝန်းကျင်မှာမြောက်တကုံမြို့နယ်ခွန်ရှစ်လမ်းစုံကရင်းနှင်းရဲယုံပေါက်ကွဲမှုဖြစ်ခဲ့ပြီးထိခိုက်ဒဏ်ရာရရှိသူမရှိကြောင်းမျက်မြင်တွေကိုကိုကာပြီးမြို့ကံအမျိုးသမီးတူကပြောပါတယ်။ညကလည်းပေါက်တယ်၊မနက်ကလည်းပေါက်တယ်။မင်္ဂလာအေးနားမှလို့ပြောတယ်၊မင်္ဂလာအေးဖုန်းကြောင်းမှာ38ရက်ကွက်ဖက်ချမ်းပေါ့။မင်္ဂလာအေးဖုန်းကြောင်းက38နဲ့39နဲ့ညနေချင်းဆိုင်မနေ့ကညပေါက်တာရယ်မနက်ကပေါက်တာရယ်နှလုံးလောက်ပဲနှလုံးခဏပဲ။ဩဂတ်စ်လ30ရက်နေ့နနက်9နာရီဝန်းကျင်မှာတောင်းကလာပါမြို့နယ်ဝေဇန်နီယာလမ်းနယ်ပါရမီမီပွိုင်ရှိဂျင်းနေရဲယုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်။ဒီပေါက်ကွဲမှုမှာလည်းထိခိုက်ဒဏ်ရာရသူမရှိကြောင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးပိတ်ဆို့ရှာဖွေမှုတွေလုပ်နေကြောင်းမျက်မြင်တွေ့ခဲ့သူတဦးကမြန်မာနောင်းကိုပြောပါတယ်။ဘာသာရေးကြော်လာပါညီလေး။ဝီဇာလမ်းလမ်းနဲ့ပါပြီးလမ်းတောက်မီးဝိုင်းနားဆိုတော့အဲ့မီးဝိုင်းနားကဘာလဲဟိုဘာလဲကိုကိုတို့ဟိုမီးဝိုင်းတွေထိတဲ့ထိကျုပ်တဲ့ဟာကြီးလေးကြည့်ရတာ။အဲ့နားဆက်အထိုက်ပြီးတော့ကြောက်သွားတော့ဟော။အလားတူပဲကမာရွတ်မြွတ်နယ်ပြည်လမ်းနဲ့အင်းစိန်လမ်းမတောင်ကရင်းနှင်းရဲရုံမှလည်းဒီကနေ့နဲ့9နာရီ45မိနစ်ခန့်ကပေါက်ကွဲမှုဖြစ်ခဲ့ပြီးရဲရုံနဲ့မီးပွိုင်တွေပျက်စီးမှုရှိခဲ့ကြောင်းသိရပါဗျ။ဒီပေါက်ကွဲမှုမှာလည်းထိခိုက်ဒဏ်ရာရရှိသူမရှိဘူးလို့သိရပြီးပေါက်ကွဲမှုဖြစ်ခင်ဂျင်းနေရဲရုံနီးရဲကားတစ်စီးရှိနေရမှအဲ့ဒီရဲကားထွက်သွားမှပေါက်ကွဲမှုဖြစ်ခဲ့တာလို့ကြားသိရကြောင်းမြို့ကံမြို့သားတို့ကပြောပါတယ်။အချိန်ကတော့မနက်9နာရီ45မိနစ်ကောင်းပြီ။နေရာကတော့ဟိုထင်တာတော့ဒီမော်တော်ဘေကယ်ရုံကတော့ဖြစ်ဖို့များမယ်ထင်တယ်။ဘာလို့လဲဆိုဒီနေ့ပေါက်တဲ့ပေါက်ကွဲမှုကြီးကျတဲ့အခါမှာလည်းအဲ့ဒီမှာလည်းမော်တော်ဘေကယ်ရုံနေပြီးပေါက်တာဆိုတော့လေနေရာကအလဲအလန်းဆုံးအဲ့ပြည်လမ်းနဲ့အင်းဒီလမ်းမှာတောက်မှရှိတဲ့မော်တော်ဘေကယ်ရုံနာအဲ့အဲ့လောက်အဲ့နာဖြစ်တင်ညာဆိုတော့ဒီပွိုင်းကြီးလည်းပြတ်ကုန်တယ်။ဒါအပြင်ဩဂတ်စ်လ30ရက်နေ့နနက်9နာရီကျော်ခန့်ကအင်းစိန်မြို့နယ်အတွင်းမှာပေါက်တော့ဝအင်းစိန်လမ်းနဲ့ဂျပန်လမ်းတော့ VOC မှတ်တိုင်အနီးစတဲ့နေရာတွေကမီးပွိုင်းတွေမှာအင်းစိန်ဘူတာအနီးလုံခြုံရေးကင်းစခန်းတစ်ခုလိုမှလည်းပေါက်ကွဲမှုတွေဖြစ်ခဲ့တယ်လို့သိရပါတယ်။အင်းစိန်မြို့နယ်အတွင်းကအဆိုပါပေါက်ကွဲမှုမှာတော့ CCTV တွေပျက်စီးခဲ့တယ်လို့အင်းစိန်မြို့နယ်အခြေပြုသတင်းတွေတင်ဆက်နေတဲ့အင်းစိန် News ရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်။ဒဂုံမြို့နယ်ပြည်လမ်းနဲ့ရှင်စောပုလမ်းတောင်ကရင်းနှင်းရဲယုံမှလည်းဒီကနေ့နဲ့6နာရီဝန်းကျင်ခန့်ကပေါက်ကွဲမှုဖြစ်ပွားခဲ့ပြီးမိပွိုင်ချက်ပြပုံးအတွင်းမှာပေါက်ကွဲတာဖြစ်ကြောင်း Popular News Channel Facebook စာမျက်နှာမှာဖော်ပြထားပါတယ်။ February 1ရက်နေ့အာနာသိမ့်ပြီးနောက်ငင်းညံ့စွာဆန္ဒပြမှုတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအကြမ်းဖက်ဖြိုခွင်းရဆက်စွာတက်ဖြတ်ခဲ့ပြီးနောက်မှာစစ်ကောင်စီကိုခုခံမှုဇွန်လဝင်းကျင်မှာနိုင်ငံအနှံ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေဖွဲ့စည်းလာကြပြီးစစ်ကောင်စီရဲ့ရန်နရားတွေကိုပိတ်မှတ်ထားတဲ့တိုက်ခိုက်မှုတွေမကြာခဏပေါ်ပေါက်နေပါတယ်။ဒီထဲရန်ကုန်တာမွေမြို့နယ်မှာဇွန်18ရက်ကစစ်ကားတစ်စီးဘုံခွဲတိုက်ခိုက်ခံရတဲ့ဖြစ်စဉ်ရန်ကုန်မြို့ပတ်ရထားပေါ်မှာရဲတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ပြီးလက်နက်တွေသိမ်းယူနိုင်ခဲ့တဲ့ဩဂတ်14ရက်နေ့ဖြစ်စဉ်တွေကတော့ထင်ရှားပါတယ်ခင်ဗျာ။